Hello, Bobby. Can I leave it? Hey! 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 เออมาแล้วเนาะเสียเลยก็ดีเลยเลือกเนี่ยก็ต้องชูละมั้ยเนาะไม่เอาเล่นมีเลยเปียโอเคละออบาละออบาเอซี่ไอ้ก๊อกเฮ้ยมาแล้วจ้องเสียวันเล็บติดต่อไปเปีย แกรับเปียมันน่ะจ้องยาတော့ธรรมสัตว์เนี่ยยาชื่อแล้วเนาะนะอีจ่อรับพี่มาเปียโอเคยาบาเลยกูยิเนาะเป้มาเซ็นมาเปียรับพี่มาเนาะมาวันละบาอ๋อเนี่ยกว่าโอ้แล้ววันมาเปียกูพะเนี่ยแล้วก้อนเนี่ยมาเนาะเตลีไลน์ชื่อเลยลงไปบาเปียเตลีไปบาเตลีมันน่ะไปจ้ะบาแล้ววันมาไม่แล้ววันมา สวัสดีก็รอช้อนเสียเนี่ยเบลล์ลงปอดไว้เปียเนาะมาตู่วางออฟปิดไว้เปียโอ้มาเลยเนาะมาวางออฟออกไปเปีย เสร็จดีนี่นามีกว่าโอเคเสร็จแล้วก็ต้องพิสูจน์หน้าด้วยตุยอะไรบ้างเนาะดีนี่บวยมาช้าๆนี่ชัวร์มาเฮ้ยเฮ้ยเฮ้ยเอาเชิงมาเอาละมาดูวางเอาว่าแบบเนี้ยเป็นดีใครที่ฟังไม่มาไม่กูเลยจริงอ่ะเด็กดี ดูว่าติดไว้เปียเนาะแล้วก็นมจ้องเสียก็ตะหมัดบ่เปียอย่าลืมว่าไม่ประกาศอ๋อไว้วันเกมมิงลาบ่เนาะโอเคบ่เปีย มาดูว่ามาดูว่าเก็บไปแล้วเนาะดูบรายเดียสับไปก็รอตะลงปอดตัวเก็บไปเปียดูว่ามาดูว่ามา มาเลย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 มาเล
Four, one, Mabia. It's it. Oh, no. Go on, Emmanuel. One, four, Mabia. One, four, Mabia. Either the other, Abida, Nadam, which is, you know, which is the other, Abida. Where do you live? Abiba, the other one. One, four, is it? Is it? Oh, is it? Let go, let it! Oh, my God! Two, four, five, no? Don't say I have to tell you that. Two, four, one. I'm going to tell you about that. I'm going to tell you about that. I'm going to tell you about that. Two, four, one. Ready, ready! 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 Two of them. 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 Two of them
အလုံးမမ fight 2ဖြစ်သွားပြီဗျ fight 2ပါ let it start ပဲပါဗျ fight 2ပါဗျဒီလိုပါဒီစီကွာရူရမနူမူ62ပါလားโอเคပါမင်္ဂလာပါเนาะအမ62ဖြစ်သွားပြီဗျ62ပါအိမ်မင်းမော်ပဲနော်โอเคပါမင်္ဂလာပါဗျ62ပါခင်ဗျာကျွန်တော်လက်ဗရမ်းမျိုးနေပါဗျโอเค 154K မင်္ဂလာပါเนาะလက်ဗရမ်းမျိုးမှာထားတာပါโอเค 157K မင်္ဂလာပါဗျအဲ့ရချလေးလောပဲပါတဲလေးပေးပါဗျတဲလေးများများလေးပေးပါโอเคဒီတို့ကတကယ်များတယ်ဗျနော်ဒီနှစ်ယောက်ကလည်းတဲဝဲဆိုတော့သူတို့မှာတော်တော်ပြည့်စင်တာမဟုတ်ရတယ်ဗျရှင်းအစဲထောက်တရောစပစ်အားတွေရောတက်ရှင်းတွေရောတော်တော်ကောင်းတယ်ဗျနော်ဒီနှစ်ယောက်ကပုံမှန်တက်ကိုပိုကောင်းတယ်တွေ့ရတယ်ဗျပုံမှန်ကဘာမှမရှိတာပါเนาะဟုတ်ပါဗျအမြင်ရောကိုပြားရီကတော့အနာတရားလေးဖြစ်သွားတော့တွေ့ရတယ်ဗျာနော်ဘယ်ခဏရက်ဆိုင်ရတယ်ဗျာဒဲထိုင်ပြီးနေရတယ်ကျေးဇူးပါဗျာကဲပါကိုရှင်ဘူးဟောင်းဆောင်ရောက်လာကြပါဘူးโอเคကျွန်တော်ကတော့အလုံးဗျာနော်ကျွန်တော်တော့15မှတ်16မှတ်အမှဂိမ်းတာဗျာဘယ်သူနိုင်မဲ့ဘယ်သူရှုံးမဲ့ဆိုတော့ကျွတ်တင်ပြီးတော့ကျွတ်လို့မရဘူးဗျ။ဘာဖြစ်လို့ဆိုတော့ဘယ်ကစားတော့မယ်ဆိုရင်တော့နှစ်ဖက်ကစားသားမှာသူကလည်းသွင်းညီမြလို့သူတို့စိတ်ကြိုက်လို့သူတို့ကစားကြရတယ်နော်။ရောက်လာ။ရောက်ရပြ။မနေ့ကသွင်းနေသေးတယ်။မနေ့ကတနေ့အောင်ပါလေ။ကားပက်ပြီ။အဲ့ဘာလဲသွင်းနေသေးတယ်။ထားဝဲပါဟော။ကဲကွဲပြတ်ဆက်ကူလဲ။ဘယ်ပြတ်ဆက်ပါဗျ။ဆက်ပါဗျ။ဆက်စားပါဘီဆက်ဒီဒါကြီးမဆက်ဒူပါမဆက်ဒူပါဗျာညာဘုံဘာလဲအဲ့လိုသားဖားအုတ်ထားတော့ဘာလဲဘာလဲနေနေဆက်ဟုံးဝဆက်ဟုံးဝဒါကချင်းဆက်ဒူပါဆက်ဒူပါဗျာဒူဆက်ပါဒူဆက်ပါဗျာမလူချင်းတော့ပါဗျာညာရင်းကိုခွာတော့ဖားရည်ညာရင်းကိုခွာโอ้ก็มาเลยเนาะเอาใช่เอ้ยเอ้ยใช่แล้วเนี่ยเอาจาวโดนปอกตั้วไปเปีย3 10ขึ้นตั้วไปเนาะอะลงมามา3 10ป่ะจ้องเสียซะไปป่ะโอเคป่ะอาไปเนี่ยเปียวไปเนาะโอ้นัดตะลงปอกไปเนี่ยไปเลยเอาใหญ่เยซัดไปแล้วจ้าจินตะลงแทบปอกไปเนี่ยนัด4 10ป่ะนัด4 10ขึ้นตั้วไปเนาะก็มาเลยเปียเสียเลยที่ปะลงเนี่ยซ้าไปดิ4 10ป่ะ4 10ป่ะจ้าปอกไปอะไรอ่ะเนี่ยซัดไปแล้วจ้าชินปองลงดิๆปอกตั้วไปเนี่ยเนาะตะเกยโตติ๊กลงเนี่ยซ้าไปดิเปียเสียดิปริศนาดิยิงคงดิเนี่ยโอเคครับครับดีกว่าတော့ကျွန်တော်ပြောသလိုပဲတကယ်တရေကားပါပဲเนาะတရေကားကြီးရတယ်လို့ပြောပြပါဦးဒါပေမဲ့သူ့ရဲ့ဖတ်ကျင်နေဆေးရတော့เนาะတားလို့မမြင်ပါဘူးเนาะဆေးကောင်းနေရချက်လောက်ပြောကြပါဘာလို့မဆဲတဲ့ပုံစံတော့တော့ရတယ်ဟုတ်ပါဘူးဒီကောင်ဆဆတိရအဲ့ဒါဒီလိုင်းချင်းလေးလုပ်ပြီးပါအတဲလေးတွေပေးပါဗျာအပိရဲ့ဝိုင်းလာချင်းပြောချင်းစီကိုကျေးဇူးပြင်ပါတယ်။ဒီကတော့ဦးကြရဲ့စာပေတင်နဲ့သူ့ရဲ့ကစားအားတော့ဒါမနေ့ရက်ပိုကောင်းလာလို့တွေ့ရတယ်ဗျာနော်။မတိုင်ခင်တော့ဘူး။ချက်ကတက်ခလာဘူး။ဘယ်နဲ့လဲ။နှစ်ပေါင်းဆက်ချင်းမှာနည်းတိုင်ခလာ။အမှန်ကလည်းဒီဟိုလေလိုက်တော့။ဒါတွေပဲ1 more ပဲရှိတော့ဗျ။ fight 10ပါ။ချာချင်းပါပဲ။ဗျာကျောင်းဆရာရဲ့တိကျလုံးနဲ့ဝင်စားပြီးတရတော့လေးလုံးတိတိပေါက်သွားခဲ့ရွံ့နော်အသေးလေးအမှတ်တူစစ်ဩပါဗျာနော်ကောင်းပါတယ်ဗျာနော်နေရာလူတွေလိုက်ကြရတယ်ပြန်ကြည့်ပါခင်ဗျာဟုတ်ကဲ့ပါအားပြီးတော့ပြောပေးပါမယ်နော်
ကျွန်တော်တရေသားကြည့်နေရလို့စစ်ဩပါပြီးပါပြီရှင်းရှင်မတ်စစ်ဩပါမတ်တူစစ်ဩပါဗျာမကြောဘူးမလားဟမ်ဟမ်တော့ခွာမကြည့်ဟုတ်ကဲ့ပါဗျာဆရာလေးဩပါဗျာဟယ်လိုဒီလာရီရောက်တော့ဘူးစပိတ်တော့မလွယ်တော့ဘူးကြဲမတူစစ်အော်ပါဗျာဒီနေ့မှာတော့ဘူချောင်းရတော့မနေရတဲ့ဖြည်းဖြည်းနဲ့တော့တွေ့ရမယ်နော်ကစားကြီးကောင်းနေဗျာရာခွေးကမနှပိုင်းကျော်တော့မာနေပြီကစစ်အော်ပါအောင်းပါလေမစားကြင်စောပါမစောပါပဲဗျဟုတ်ကဲ့ပါအပေးတော့ကျေးဇူးတင်ပါတယ်ဗျာနော်တောင်းစီအောင်အပေးရောရရတဲ့ပေါ့တော့ပါဦးခင်ဗျာဟောမလာမနော်ဆရာလေးဆရာလေးကောင်းပါလားဗျာဆရာတော်ဘိုးကြီးဘိုးကြီးဓာချင်းပဲဘိုးကြီးဆရာလို့ဆရာလေးတော့အားပေးရမယ်ဗျာနော်ဒီနေ့ပွဲစဉ်မှာတော့ဓာချင်းပဲဓာချင်းပဲစစ်ဩပါစင်စင်ရဲ့ဓာချင်းပဲဘာခုပါလဲဗျာလိုက်ပြရလဲဓာချင်းပဲဘယ်တော့မထွက်ဘူးမစစ်ဩပါဗျာအဲ့ဒီပုံချင်းကြီးညာချင်းလည်းညာလည်းမဆောဆရာကြီးကဘယ်လိုဆွဲမှာပုံလဲဟိုတွတ်တွတ်တယ်စောဟုတ်ကဲ့အမှန်တူလားလားမပေါ့ဘူးဟိုးဘာလဲဘာလဲဘာလဲစတဲ့ကတည်းကကောင်းတယ်ဗျတကယ်ဟုတ်ဒါပေမဲ့ထော်ပါလေကြာလုံးမကြော်ခဲ့ဘူးဗျညာတယ်လုံးဗျမတူစစ်ဩပါပဲဗျကျောင်းစရာစပစ်ပါမစစ်ဩလားဟုတ်ကဲ့ပါအားပြီးတော့ကျေးဇူးတင်ပါတယ်ဗျညာချင်းပဲဗျကောင်းတယ်ဗျာကျလည်းမိသွားပြီဗျမိသွားပြီဗျဘာဖြစ်လာမလဲဟိုးကောင်းပါတယ်နော်ဒီလိုကြီးရဲ့ဓာတ်လေးကိုတောက်ရမယ်ဒါလေးခေါင်းရဲ့ဝမ်းလေးတိုက်မှုတွေကဒါလေးရဲ့ကြိုးစားမှုတွေအများမထင်ခဲ့ဘူးဗျနော်ဒါလေးရဲ့အမှတ်တမ်းတမတ်ကိုတော့သူတို့ရဲ့ဟန့်တားနိုင်ရဲ့ဗျဆစ်အောပါလေမတ်တူဆစ်အောပါပဲဗျဘယ်နာကိုတွေ့တာပေါ့တော့ပါဦးခင်ဗျာမတ်စစ်အော်ပါလေနော်မတ်တူစစ်အော်ပါအော်ပါအဲ့ဒါချက်လေးလုတ်ပြပါအဲလေးပေးပါဗျအဲလေးမြများလေးပေးကြပါဗျအဲ့တော့မှတောင်းပြဆိုင်ပေါက်ပါဗျဆရာလေးကလုံးဆိုင်ပေါက်မင်္ဂလာပါ 1.7k လုတ်ကောင်းတယ်ဗျာဟိုးကောင်းပါလေဗျာကောင်းတယ်စပယ်တော်ဟိုဖနက်ကြီးရှူတလုံးပေါက်သွားနေပြီဗျာ7 6ပါဒီရဲ့ကျောင်းမြတ်စပယ်ကြတော့တော်တော်ကောင်းနေရတော့တွေ့ရတယ်နော်နေရာလေးကောင်းတော့ကောင်းစားရှူရှူပေါ့ကောင်းတယ်ဘာလဲကောင်းတယ်ဗျာကြောင်းဟောကောင်းတော့ကလည်းကောင်းပါလေဗျာဟောကဲအဟောကောင်းပါလေနော်ဆရာလေးပါလာတဲ့ရှင်လုံးကြည့်ဆိုပြီးတော့เออมันถี่เกือบเปียชินวนเนี่ยเสียบินยกตัวเกือบเปียชิ7มา7มาเปียชินวนเขามาชาร์จอยู่ชินวนชาร์จได้เสียไปแล้วนะเนี่ยเนี่ยเนี่ยโอ้โหก้าวมาเลยก็ซัดไปก็เลยอ๋อก้าวมาเลยนะเนาะจ้องเนี่ยกูจ้องเนี่ยเดก้าวหน่อยเปีย7 10บา7 10บาเปียดีนี่กูก็တော့ภาษาละม้านี่ด้วยก็แล้วกูก็จิชุได้วาสนาชินญีกูด้วยก็ตะเกยเยข่มเสียเปียเนาะโอเคบากูเพียวนี่มงคลบาเนาะกูก้าวอยู่เนาะน้องจ๋าเลยก้าวช้าชิมเลยก้าวเนี่ยมีวะโหนี่อ่ะท้อบาเลยอ่ะนี่อ่ะโอเคจ้องเสียก็တော့ရမယ်အမှတ်တွေကိုတော့ဆုံးရှုံးနေရတယ်လို့ပြောရမှာလားနော်မတ်67ပါ67ပါဗျာ67ပါဟုတ်ကောင်းပါရောနော်ဘယ်ရှိခွေးလေးဆက်ဆက်ကောင်းပါရောနော်ဆက်လေးဘာပေါ့တော့ဒီဒီကဒီကရင်မခုံးတော့ကိုင်းရတရားစားရင်တော့လုံးပေါက်တယ်67ပါဗျာငါမဖူးကြီးမင်းနောက်နေ့ကျမှဆေးကလိုက်ပုံမင်းဆိုမျိုးတော့ပဒရက်ထိုးတယ်အောင်မင်းတို့
好嘛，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 你给我聊清楚，接受点嘛的，来也吃了六百八，得了六百八的。你不要了，看他他妈也多了一公斤的呀。你妈，别妈，管我哪样阿伯的，我拿钱来一公斤的，来我继续的，我拿钱不要钱的来一公斤嘛，别别喏。好吧的呀。OK 吧，姑姑爷。这说的路啊，这条我批吧的呀。那继续往那讲的这条吧。OK 吧，阿龙妹，明个喇叭喏。阿妹妹啊，你的裤褂呗。好的，出家没事。你妈妈，你这样，你就说你没个喇叭。好的，咱们今天晚上亏，咱们没得过去呢，喏，没个喇叭。7-7我叫你低点了呢，滚三米了都，摆着刚跳的呢。我们这里有这龙宝多给一边呢，给我低点了呢，滚三米的路标没标。买 A 四在一边呢，叫你啊，这什么？我们这里有这小马标。你妈的英文呢？阿斌的哈，故意哎呀，这今朝就在喷你了。阿斌吧，阿斌要接住电话了呗。叫你啊，来嘛嘛，来好个，来嘛嘛，怎么样？今天不要装了，这给我就拿走了呗。这一家都不要了，喏。好了，我今天继续你的，我让他请你哦。看他他妈的了，眼光子也发飙。伢椅子不？伢里边奶不啦？伢里边熊不啦？伢里奶妈妈 ，OK 吧？我变三百家嘛 ，A 四八，涨价三百八。加不嘞？半夜的包嘛，伢一楼嘛。啊，地球人呢？哈 ，OK 吧？阿贝见了呢？喏，明天帮忙某边，明天为哪么帮你？帮不关？没事，哎不？哎，我不搞嘛，喏，顾不来人，快，好没有？我包的呢嘛，喏，不用要多少个呗？我们这里的话，他妈双枪了呀！这路十万没变喏。妈 A 四吧 ，A 四吧变，我涨价三百八。涨价来几米了？不涨价，高嘛的啊，高嘛的。米啥变米？涨价啊！啊，高了嘛？啊，高了，米变米，高了变米啊！啊，涨价，妈这么多人呢？干嘛呀？喏，看到了吗？那我那盘龙啊，这开光了的，那灯笼。太阳走进了这太阳嘛。太阳嘛。OK， 就给明个喇叭片，够可以明个喇叭片。OK， 喏，今天不要这给我棉衫那边。棉衫嘛，也背得了，细吧。你不要那么急嘞，喏。啊，牛皮就那么毛片，喏，先阿背的我在那吃呢。先他妈皮啊，就我那铺路。没给啥的。OK 吧，估计东西没个喇叭那个。哎，那龙是不去了，那龙没东西。啊，我包着五元，涨价三元。哎呀，那东西，那你要加的呢？涨价也，那么双休来六万没变 ，OK 吧？阿贝的，几十平了没？阿贝的，你干嘛阿贝的？我包不会的吧？
帮我有背的人。我们俩六百了。哦。OK 吧，阿比吧，喏，阿比啊，继续干嘛去？东东，阿比吧。帮忙的，好吧嘞，帮忙讲完喏。别那边都做，那边太麻烦。别那边的尽量没得鱼。哦，家里有包多吧？我跟你讲，啊，家里有买了一个。Try that, no? Sorry, is that? Bounty, bounty. Hey, Sherry, love you, bud. Daily, pay, bud. How much money are you going to pay? Dibai, yeah, no. Dima, Johnson, yeah, pay, ne. Chino, pay, yeah. Dina, need, what, yeah. Dibai, pay, yeah, Shibai, yeah, no? Shibai, yeah, pay, ma. Win, jilu, yeah, bud. Shibai, yeah, like, ma, jilu, yeah, bud, yeah. Win, ah, jilu, yeah, no. Oh, yeah. 对，那天呢，我们说我们平常没有别的事业，是不是？那对，这些家伙他技术厉害的，喏。那边不要，一点不要，没啥别的，一点都没得。你嘛，当然那个吧，平常别的。好，我买的喏，我买的，啥别？咱们买，买么交给别？哎呀，没得，没得。他说钱，哎，啥别嘛？哎，啥别嘛？哦，对，家里他钱便宜，不亏的。啥别？伢子那么土的。家里他钱那年的，对不对？ 加油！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 加
阿皮的，阿皮的，阿皮的，喏。他也在的，你那毛高的那个，一样都标你吧，哎，晓得吗？楼嘛没住上，我看看。Hello Jane, seven, eight, bye. Hey, do you want to leave me? Where is the phone? I'm going to have one more question. You are, you are. I'm going to have one more question. I'm going to have one more question. I'm going to have one more question. 这都行了对吧？你看那地方，这到了补一遍。Seven A 吧，快点。Seven A 吧，别，快快，我别杀鱼了。高嘛的瓜，下里瓜了，这新鲜了，这真的牛逼。Seven 吗？哎 ，Seven 嘛别。他来施工呀，瓜，这瓜施工呀嘛，对不对？所以说，那边了，好嘛的呀，阿姐妹，哦，好嘛的了，亚历马特，南山的几多家，张家的，哥们，我布莱迪的话的，快点嘛吧，别 ，OK 吧，快点嘛吧，南山的。好嘛的呀！那就咱们帮了嘛。他现在谁过了嘛？还不接 ？Seven nine 嘛？没呀 ，Seven nine 嘛？别。我帮你给弄了吧，别。我请我几个，我请我个阿伯吧，喏，我拿我们家吧。我帮你给弄了吧，别。拿我家的姑娘。不亏路吧，那不亏在那乌家吧，为道理问题吧，那亏。那好旅游的。那么，好干嘛？能干家的。那没有。到底瓜，到底瓜。这边奶妈，那这边奶妈。哎呀，好嘛，包多包些的。高买呀，喏，涨价了，不便宜。高了呢，哎呦，啥别，现在弄的啥不丢着，大爷的，看那个，我办呀，我办那个，喏。那 nine seven 吗 ？nine seven。好。
这边可以吗？7-9 吗？ OK 吧，阿贵，明个了吧？喏。好的，好的。看路嘛，包路，这样子也不不清楚。不清楚啊，一路没了，不清楚啊。提醒阿姨。嘛 ，nine seven 吗 ？nine seven 嘛呗，后边比如包门路有下来的。加进。那去哪路了？喏，张家爷，你家路呢？滚沙皮的了，你要加进路龙，他包高点没的。嘛 ，nine seven 是多少？张家爷，三嘛，快点嘛吧。高路那边喏，张家路。都话咧，表达下咧，你讲包埋就唔差嘅，对唔？啊，就咁咯。啊，表达下，昆明啊，昆明啊，表达下，表达下，喏，内门咧，像我，澳门咧，边门表达下咧。不注意，那塞呗，嘛，那塞呗嘛。第一家嘛，第一家呗。那塞呗。包埋。好，好。哦，包埋嘛，喏。我拍的呀嘞，对呀，把那山嘞花里头不行，把它给那边。这边了吧？这边了吧？我有你我那打了不然没有嘛喏？这打了了不然亏嘛？哦。啊，高点米，高点的，哦妈的，高点呀，你呀，你呢？你都给他比你们呢？给，家里三百的，七度人家，帮我拿走，几样没得？三百吗？三百嘛的。哎，龙要保护一下，哎，龙呀。打几条？压力。好嘛，对吧？7 lap up 7 lap up 7 lap up 好嘛，是啊，你好嘞，哇，辛苦，好，加油，给我提加油嘞，喏，辛苦的，苦啊，太辛苦了，辛苦，俺也多辛苦，好兄弟，张家爷，没有个亏的，提加油嘞，三百加油，放几样没表？没六十呗吗？六十呗吗？啊，几多人家那边没？我一会儿你。好，下面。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 下
ကြီးကောင်းတယ်ဗျာနော်ကြာတော့မှနှစ်ဖက်နှစ်သင်းလုံးဗျာဟုတ်ပြီလာလောက်တာမဟုတ်ဘူးလို့ဟုတ်ပါဟုတ်ပါဟုတ်ပါရရရကိုကျေးဇူးပါတော့တော့တောင်းတယ်ရှင်တောင်းတယ်ဆက်ပါပဲကိုကြီးတောက်လေးမမိပါနဲ့နော်မမိပါဘူးဟေးတက်တက်မွေးရောက်လို့နေတာလားမမိပါဘူးမင်းမဖိုးပါဘူးမဆွေးလို့မလဲမဖိုးပါဘူးဟုတ်ပါဟုတ်ပါငရေတဲ့ကမမိပါဘူးဟုတ်ပါဘူးကျေးမလားကျေးမလားဆိုတော့ပြောတတ်ဒီနေ့ငရေသားနဲ့ဘာလို့မတန်တတ်တော့ပါလဲ။လူကနာမည်ကြီးကြီးနဲ့ပြောပါကွာ။မ7လက်ပါ။ဟုတ်ပါမယ်။ဟုတ်ပါမယ်။နာ7လက်7လက်ပါ Friday 7လက်ပါမောင်ကောင်းနဲ့ကြောင်နဲ့ဒီဘက်နှစ်ကိုဖတ်ပါလားတဲ့။ဩကောင်းနေလားနော်။အဲ့တို့ရပါတယ်။ကြောင်ကြီးကတော့နေမှာတော့ဟာတော့ကောင်းနေတယ်လို့ပြောရမယ်ဗျ။ဟုတ်ကဲ့ကြော်ပါရဲ့သူကစီမတာတော့ဗျ။အလွတ်ဆက်တယ်လို့ပြင်တယ်။ရစ်ကအမှရစ်ကတော့ကဲချစ်သူလာကြလာကြမြေကလုံးလာလေဒီကရှာသွင်းတဲ့ဘာလို့လဲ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 ဘာလို့
那他都弄三百六呢。哎，好嘛了，表三百个来讲，总价来讲了，好，谁来一个？讲呢咯？你他妈你看龙啊，你给讲一下，你尼玛说咯？讲一下，抽抽了没？给，讲一下。抽三百多，三抽元咯？没有抽了，别抽了，我们都好嘛嘞，兄弟！好嘛！来嘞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 ！好嘛嘞！兄弟，兄弟！先看马二罗，都过来，把那上那千万扫描，咱们云南街这边，咱们 A 来吧，喏。我把那 C 啊了，那个这个铺吧，这边。六吧，这边。不要了，好嘛？对呀，弟弟。哎，不要，你过来，我多见面一些。兄弟。他打了 Friday， 看那几页吧。那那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 那几千年多了嘛，一道一道，啊，看着我来。好嘛，这边，哦嘛，这边，然后这边的路啊，这边的路啊，这边是哪区呀？哎，哪吧？哎，哪吧？好嘛，哎，这里你们比较嘛，工资呀，没这么高。报多少钱呢？奶奶去多一点，奶奶去多一点，那怎么没了钱呢？我这，没有没有没有呀！有交税啊？讲的三百元呢？我把这咱们三百四元都怎么着了？四元嘛，四元嘛，四元，有那么样？对呀，元呢？就弄。靠你了！别下来，没完没了！把你给他骂嘞！找你了，怎么怎么三天找一下？两万难批找一遍咯？两万难吧？找谁啊？咯，这边你要不要骂我咯？快往右边，怎么也是找一遍咯？两万难嘛？别。东南，嗯？东南，东南的。好的，可以。三百多了，然后要的，是吧？三百多了，然后再多买点，再办个酒。OK 吧，这里来也去六百吧，这里六百咯。好的了，三百四呀，咱这都这里呀，目标达了，没丢人咯。哎呀，我们把标人这都流氓流氓来的。我这也没听下来，这边的。哎，六百来，干嘛呀？这那边南阳的，讲一下三百八，我变三百一个。哪个嘛？你也要嘛？哎，有姑娘嘞，出来带带过去。来哦，来哦，报考两个咯，张家的，这家的那三百里咯，不然的来哦咯，只能报多少名了？对，哪一区多少人咯？对，哪一嘛？三百里咯，这个交付高了的。交付高嘛，一下。到的嘛，是不是？记住人家哦。要多少的？好买的，那多少个呢？多少？多少个？我这把这把一刀切了，那么差了，我看看。那个了，东门关的，是了，新编的呀。好的，不要买的。好买的，涨起来了，一家了。哦，高了没有？涨起来了。哎呀，这比这得钱还高了，这。别那样，不是这样的。我们看，就那把那个，我们往往都都没得。没得都没得，你拿银行的比较。没对，哪一个？
你能记住没有你能带你一年不行吧这不高呢瓜我讲你啊你谁来人的靠玻璃的好买的对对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 对给一匹马呀！好买呀！没有宝物，没有宝物了，喏，你加吧，来着，你加吧，来。我现在没有宝物了，那我看一下来着。来来，喏，买对哪一把？对哪一把 ？Sorry， 宝贝。没变，没有没变，兄弟。没有，慢点，慢点，让我。好，好，这行。哦，别慢了，下里啊咯，公司的那条咯，也许多远咯。庄稼咯，他们家那么也许多一点。这地龙少年们们咯，他们嘛为啥路也比咱做咯？哦，故意不要比较没老路远啦。不是，那我也起码老话了咯，不会呀，不会把比较话了。忙工了，不要话变。好，那一批多远咯？庄稼是多么那样把个高嘛吧边。这两个不要带嘛，对不对？那边进，来后吧，后吧。给，张姐，这他们仨来买一袋米呀？来后吧，这条路啊，八万。五万一，我到位。嗯，刚好嘞。反正就那问你吧，对不对？给，我这里啊，这些都是买来的呢。反正偏西那边咯，全部都咯。你给明个来吧，别。你别那边，我都不想买了。妈贵，你别那边。没拉了，没拉了嘞。那应该弄吧，他们。啊，哦，没有的吧？喏，西阿里，西阿里。可以啊，来顿的，可以吧？西阿里，古尼拉伊，没有的吧？喏。当官不行，去，不行去干的。当官不要了，那现在呢？带动嘛，别。就是说，当我们批嘛啦，员工嘛批嘛啦，那不那我的批嘛啦，但我们就是加工嘛批不灭一般咯。当我们大爷，我要带你一个。对，那三年的，不过你也带啊。那三年的，那三年的么？那三年的就那谁在打？是高毛林。那高哥高毛林的。说了来天晚了呗，说。高毛林的谁在打？也没高比吧啦，那么灭乌鸦。那变多了，没有。我变三百一点，我拍的也多，就是可能是要三百块头嘛，主要来着喏。这个这个吧，来小点来着，这个看几来着？三六的标来着，是吧？标也有点。不过哪里有没得标了，是吧？蛮难好吧？难好吧？哦，他不追，好难吗？好难吗？好难吗？啥金？阿龙嘛，啥？不会吗？那个米多一个。人家就要交了，人家买呀，刚就要交了，是吧？我记得我们买呀，刚没包月，哎呀，人家没背出多少钱来呀？买哪一套吧？我那我来很多，我没记得。哦，哎呀，买呀，不花了。讲起来了，三百年了，这是好了，这没必要的呢。你们看到好奶嘛？别，这都嘛，都嘛吧？喏，好奶嘛，长些沙雕的，七三瓜都弄嘛，新鲜的。哦，高那边沙雕的，长些沙雕的。高嘛？哎，高那边。哎，高嘛？高嘛？喏，不别的。高嘛？别。这高嘛？把那酸那边，长些也，这些留着，不他那边，长些也，没这么这么过着，还打奶个那边喏。蛮难，好吧？好吧，这个可以。哎吧，哎吧。
ောက်ချရဲ့ညာတိုင်းကိုတော့ဝင်စားပြတလုံးပေါက်သွားပြီလားနော်မလက်ဟုတ်ပါလက်ဟုတ်ပါဗျ73မှတ်10မှတ်ပါစပချင်းဟုတ်လက်ပါမဟုတ်လက်ပါဗျဆရာလေးထိုးရင်းနဲ့ဘယ်ညာထိုးရမှာမသိပါဘူးဗျဆရာလေးထိုးရင်းကျန်တာပဲသုံးပါလားဟာတဲ့တခါထိုးတယ်ကြည့်တာတောင်းကြီးမြောက်ကြီးနဲ့ဒါဒီတော့ပေါ့မှန်လားရှိတယ်โอเคပါကျွန်တော်တို့အခုလို့ကြည့်ရရအဆင်ပြေဆိုကျွန်တော်လည်းဝမ်းတာပါလေဗျသားချင်းပဲဟုတ်ပါတယ်ရေတပုံးကြီးခတ်တာပါဗျတော့စားတယ်ကျောင်းဆရာတွေဟုတ်ကဲ့ခုနကတော့ပေါ့စားတာမဟုတ်ဗျနည်းနည်းလေးမက်လက်ဟုတ်ပါမက်လက်ဟုတ်ပါအဲ့ဒါကိုပြောတာဟုတ်ပါတယ်ဗျသာမကျင်းဟုတ်လက်ပါဟုတ်လက်ပါကျောင်းဆရာစားပြဗျကျောင်းဆရာစားပြကျောင်းဆရာတော့စားပြရှုပ်တမျိုးပြောင်းထွေးထိုးအောင်တွေ့ရတယ်ဗျကျောင်းသားရဲ့ကျောင်းသားပေးလို့ကြည့်ရမယ်ဗျာနော်ဒီကလေးကတောင်းစီအောင်ပေးလိုက်တော့အမှတ်ပါရင်ဟုတ်ပါရဲ့ဒါလေးရဲ့မူရဆိုးကလည်းကောင်းနေမယ်ဘာကကျွန်တော်ရဲ့ဘာကိုကောင်းတော့ပါဗျာအဲဆက်မလို့အဲ့ဒါနေရာပြေးတာမဟုတ်ဘူးနောက်ဆုံးပြောနေတာဗျာโอเคပါအနောက်ဖက်လုံးအားပေးရတဲ့အားပေးတော့ကျေးဇူးတင်ပါတော့ညီလေးမောင်ကောင်းကောင်းကောင်းရေမင်္ဂလာပါလားမောင်ကောင်းမဟုတ်လားကောင်းကောင်းကျွန်တော်တောင်းကလေးလေးကောင်းကောင်းဘောဘာချင်းခက်ဟိုဝမ်းခက်ရပြဆက်လေးလေးအဲ့မောင်ကောင်းလေးဆက်ငါမကြောက်ခင်းလို့ဆက်မယ်ဆက်ဆောင်မယ်ဒီမင်းမင်းပေးပါမဟုတ်ပါဟောပေါ်ပါဟောကောင်းကောင်းအလုံးအောင်ပါ။အော်မာရနော်။ဟိုဒီဘက်ကနှစ်ယောက်ဒီဖက်ရီတို့ကုမနေကြီးနဲ့သာသမားနှစ်ယောက်ကလည်းတကယ်ကောင်းတယ်ဗျ။ဟုတ်လား။လေပန်းဟုတ်ပါ။ပြန်ပြီးတော့ဟုတ်လား။မဲ့လေပန်းဟုတ်ဖြစ်သွားပြီဗျ။ဟုတ်လားဗျ။ရဲလိုက်ပြီကွာတဲ့အာစီနော်။ဟုတ်တယ်။မဲ့လေပန်းဟုတ်ပါ။လေပန်းဟုတ်ပါလေ။11ဟုတ်ပါဗျ17မှတ်13မှတ်ပါနော်အခုဟုတ်တယ်ဆင်းပါနော်ခဏလေးပါအော်ကောင်းတယ်ဗျစပစ်ဟောကောင်းပါတယ်နော်စာရီချာရီရဲ့ဝင်စပစ်ရတယ်ပိုက်ကောင်းလို့ထောက်နေဗျကောင်းတယ်နော်ဒီမှတ်ရရှိပါဗျဒီမှတ်ရတော့ကောရေကုန်းစိတ်လှုပ်ရှားစရာပါနော်ကဲကဲဟုတ်ဟုတ်လေဗျမှာကျောင်းစရာစားပြပါဗျကျောင်းစရာစားပြပါဗျနောက်နေနော်နောက်နေနော်ဟိုးကျောင်းစရာတော့ပိုက်ကောင်းစိုက်တော့ပိုက်မကြော်ခဲ့ဘူးဗျလက်တလုံးတော့နည်းနည်းပြင်ထုတ်လိုက်မယ်ဆိုရင်တော့ကျောင်းစရာတော့ point ဆိုတဲ့အမှတ်ကိုရရှိပါဗျနော်ကျောင်းဘူးကိုဒီနေ့ပထမကတပွဲလေးဆော့တာပါနော်မက်လေဗန်ဟုတ်တာလေဗန်ဟုတ်တယ်ဆာဗချေဟုတ်လေဗန်လေဗန်မှာပဲဗျပွဲလေးကြာလာတဲ့အမြအမှတ်တွေတွဲလာတဲ့အမြတော့ရင်ခုန်ကြပါနော်ကဲဒီကပြည်တဲ့ကျောင်းသားရဲ့စာပေလေးတော့ကြည့်ရမယ်ဗျရစ်ကွာဟုတ်လေဗန်ပါဘာတွေဖြစ်လာမလဲ။ဆရာ။ရှင်တိကျရင်ဖတ်တည်ရ။ဒီဘိုင်းကြီးကတော့ကိုယ်ကလည်းကောင်းတယ်ဗျ။ခလူလည်းကောင်းတယ်ဗျ။ဆာဗချေ11ဟုတ်ပါ။11ဟုတ်ပြီ။ဆိုင်ကြီးတို့ဆာ11ကောင်းပြီဗျ။11ဟုတ်ပါ။ဟုတ်ပါလေဗျာ။ရရှိပါလေဗျာ။ဟုတ်ကဲ့။လဲပြီနော်။ဟိုဟာရစ်တယ်ကွာ။ဒီကြောက်။ဟော
拜高你特别拜没叫你啊那龙都弄了去哪边呢拜高你特别拜没叫去哪边你到过街街我们去了街没去了我们到过那公园看看那么街去了你还要推到两边什么玩意？这玩意儿没呢。这连连后帮，我看那个三百标出来对呀。连后帮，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 别说呀谁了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 谁对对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 后保的我分了你三百八现在也不好去我分了这三年了我都围着给你们把酒比较我告诉你好对吧张姐臭臭吗对对好吧好对吧张姐啥对吧张姐的臭臭有标出点不对吧对吧好小哥的我们来的你还是有这种暴躁一点你还是有这种暴躁一点没关系不会吗不会吗没有你你联系一下他们冷不会吗大姐联系一下没有联系他们冷联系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 好了喂对吧把你三遍没来放弃一下没票张姐也妈呀三遍的冒完了啦今天先别他们标准没关系吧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 那边那地方的便宜的有没有叫你啊撒别吧外对吧那边那地方便宜的阿宾的呀你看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 你拜高头票完了叫歪了喏你看喏下来了奶奶的谁谋过不好的说了不有的收胸来了喏这个人没听到了呢完了叫他的吃了喏喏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 喏
嘛都怪嘛我听没我那叫的龙肉长相好的你来了没有对怪吗怪来吧来吧快快吧别别中间三百磅你不要那么急来我说先往那去你就别就那么好看了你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 看你给我高了那边，你那里围着那边。对了，对了，怪怪吗？懂不懂？那个，怪，就怪，哎，给没个老板喽。好，好的，看我。好嘛，老板喽。怪怪吧？哥。这玩意儿闺女来阿贝的玩意儿去哪里阿贝的我们要打的了喏我们把你放到阿贝吧好的好的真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 的这边看到新年那马龙的围啊对啊这边喏那龙心里边好吧这边对对吗对对吗对对对抓嘛的，拽吧，快拽吧，别，你拽了就给我免下来了。啊，不要的，反正便宜啊。行，拿过来，拿过来。别，兄弟，这三百，对三百，别说话，注意点，别。你兄弟宝贝，哎，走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 ，别怪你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 可以吧？然后我这边以前嘛，我们的兵嘛，怕被流过呢。啥子路啊嘛？都没面子。半夜，给张凤娘爷拿从三百个金来着。啊！乖乖，别在那边喽。你不要这个家伙，我不耐。来的，我不耐，你稍微偏头了，注意啊，那边。来，来你头。别怪吧。来，你来，别挂不着。怪，对吧？俺家多嘛。不管几岁，你来吧。OK， 你不要这个一空间吧？喏，你在屋里啊，皮鞋上嘛，老弟，一空不搞嘛，不好不的。OK， 咱们俩也三百个了，几秒表？几秒？啊，秘密招架！啊！你搞嘛？喏，那漂亮姐妹，招架了。现在我说不行，现在你也别去了，现在搞起来了，给我，老娘等你表白一下喏，他们俩不用嘛，张小丽，我到接你的呢，怎么样？